ချစ်ဆိုတာထက်နားလည်မှုနဲ့သွားကြတာပေါ့နော်နားလည်မှုရှိမှပဲတယောက်ကိုတယောက်နာကြီးချက်တွေမကျေနပ်ချက်တွေအဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးတွေအမတို့သိမတွေးတော့ပါဘူးအဓိကတော့အမတို့သမီးလေးရှိသွားတဲ့အမတို့သမီးလေးရဲ့ပညာရေးနံပါတ်1သူ့အတွက်ကိုဥတီလိုက်တဲ့ခါကျတော့အမတို့ချင်းချင်းလေးနားလည်မှုနဲ့ပို့ပြီးအဆင်ပြေသွားတယ်ပေါ့လေဟုတ်ဒါတော့ဟိုလိုမျိုးပွဲကြီးရယ်လည်းမဟုတ်ပါဘူးကို့ကိုချစ်တဲ့ခင်နဲ့အမှန်တိုင်းမြဲအဲ့ပွဲတောင်မလုပ်ဖြစ်ဘူးဟိုဒီနှစ်ကိုတော့လို့10နှစ်ပြည့်လည်းဖြစ်တယ်ဆိုတော့လို့ဟိုဟိုရန်ကုန်စင်းရုံကြီးမှာလှူကျင်တယ်လို့ပွဲလို့မဲ့ပတ်စံကိုလှူလိုက်ရအောင်လို့ဆိုတော့သူကလည်းသဘောတူတယ်အဲ့နဲ့အမားတော့ဟိုထမင်းတုပ်တွေသွားလှူပြစ်တာပေါ့နော်လှူပြစ်တော့အဲ့တော့ជីနုပီတီတွေဖြာပြီးတော့ညဘက်ကျတော့ခဏလောက်ထွက်လာခဲ့ကြပါအောင်ဆိုတော့လည်းထွက်သွားတာပေါ့ဟိုကျတော့မှ surprise ဖြစ်နေတော့တော်တော်ပျော်သွားတာပေါ့လေတော်တော်သူတို့decoration ရောဘာရောဘယ်ကပုံတွေထုတ်ပြီးတော့အကုန်စီစဉ်ပေးထားကြလဲမသိဘူးတော်တော်ချစ်စရာကောင်းတဲ့တငယ်ချင်းမိတ်ဆွေတွေရထားတာပါအိမ်တောင်သက်ကတော့10နှစ်ပေါ့လေဟိုပို့ပြီးနားလည်မှုရောက်ရတယ်နဲ့တူပါတယ်အဓိကတော့ဟိုကိုယ်စိတ်ထဲမှာအရင်ကြီးပင်ပန်းလေးလံစီမဲ့အရာတွေခေါင်းထဲမထည့်တော့ဘူးပေါ့လေအဲ့ဒါလေးပါပဲဒါတော့ဟိုလိုမျိုးပွဲကြီးရယ်လည်းမဟုတ်ပါဘူးကိုယ့်ကိုချစ်တဲ့ခင်နဲ့အမှန်တိုင်းမြဲအိပွဲတောင်မလုပ်ဖြစ်ဘူးဟိုဒီနှစ်ကိုတော့လို့10နှစ်ပြည့်လည်းဖြစ်တယ်ဆိုတော့လို့ဟိုဟိုရန်ကုန်စင်းရုံကြီးမှာလှူကျင်တယ်လို့ပွဲလို့မဲ့ပတ်စံကိုလှူလိုက်ရအောင်လို့ဆိုတော့သူကလည်းသဘောတူတယ်အဲ့နဲ့အမားတော့ဟိုထမင်းတုပ်တွေသွားလှူပြစ်တာပေါ့နော်လှူပြစ်တော့အဲ့တော့ជីနုပီတီတွေဖြာပြီးတော့ညဘက်ကျတော့ခဏလောက်ထွက်လာခဲ့ကြပါအောင်ဆိုတော့လေထွက်သွားတာပေါ့ဟိုကျတော့မှ surprise ဖြစ်နေတော့တော်တော်ပျော်သွားတာပေါ့လေတော်တော်သူတို့ decoration ရောဘာရောဘယ်ကပုံတွေထုတ်ပြီးတော့အကုန်စီစဉ်ပေးထားကြလဲမသိဘူးတော်တော်ချစ်စရာကောင်းတဲ့ငွေချင်းမိတ်ဆွေတွေရထားတာပါအမှန်တိုင်းပြောရင်တော့ဟိုအချစ်ဆိုတာထက်နားလည်မှုနဲ့သွားကြတာပေါ့နော်နားလည်မှုရှိမှပဲတယောက်ကိုတယောက်နာကြီးချက်တွေမကျေနပ်ချက်တွေအဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးတွေအမတို့သိမတွေးတော့ပါဘူးအဓိကတော့အမတို့သမီးလေးရှိသွားတဲ့အမတို့သမီးလေးရဲ့ပညာရေးနံပါတ်1သူ့အတွက်ကိုဥတီလိုက်တဲ့ခါကျတော့အမတို့ချင်းချင်းလေးနားလည်မှုနဲ့ပို့ပြီးအဆင်ပြေသွားတယ်ပေါ့လေဟုတ်မားမြောင်ဝမ်းသာရပဲမားမြောင်အင်းပေးပါတယ်သူဟိုအမကဒါလိုချင်တယ်ဆိုသူကဝယ်ဆိုတာကြီးပဲဆိုတော့လीဟိုအမှန်တိုင်းပြောရင်တော့လीဟိုဟိုဘယ်လိုပြောမလဲ surprise ရေလို့တော့တိတ်မရှိဘူးပေါ့เนาะဒါမဲ့ဒီ set နှစ်လုံးလုံးမှာသူ့ဘက်ကမပြတ်ကွက်ခွဲဘူးပဲဒီပန်းစည်းလေးတွေပို့တာပေါ့အမအဲ့လိုဟိုပန်းစည်းလေးရရင်အမအရင်သဘောကျတယ်လीအစစ်ကလေးရရင်ပို့သဘောကျတာပေါ့เนาะအဲ့လိုမျိုးအဲ့တော့အမနဲ့တည့်ရသူတွေအားလုံးအမဆိုပန်းစည်းအစစ်ကလေးတွေပေးကြတယ်အဲ့ဒါတခုတည်းနဲ့တွေအမတော်တော်ကျေးဇူးတင်ပါတယ်ဩဟိုအမတို့မှာဖြစ်နေတာတခုကဟိုတက်ကြီးလိုက်ရင်ဖုံးချောင်းသွားရမယ်တရားအားထုတ်ရမယ်အဲတရားဆောင်ရမယ်ဒါလုံနိုင်ရင်ကောင်းပါတယ်ဒါမဲ့ဟိုလူတွေပဲလေတစ်ချိန်လုံးကြီးအမတို့ဆိုလည်းအလုံးလုံးဝသည်ရေလीအလုံးလုံးဝသည်ရေအလုံးလုံးတယ်ဆိုအလုံးနဲ့သက်ဆိုင်တဲ့ stress တွေကအများကြီးလာတယ်လीအခါကျတော့ဒီ stress တွေနဲ့အလုံးလုံးဝရယ်ဆိုတာဘလောက်ပင်ပန်းလဲဆိုတာအလုံးလုံးတဲ့သူတိုင်းသိရယ်အဲ့တော့အမတို့မှာ relax ဆိုတာလိုအပ်တယ်ပေါ့နော်အဲ့အခါကျတော့ဒီလိုမျိုးလေးဟိုရန်ဖန်ရန်ခါရှိတာမျိုးကောင်းပါတယ်အမအနေနဲ့ကတော့အမြင်နဲ့အပြောကနေအပြက်ကိုတော့မကူးချင်ဘူးပေါ့လေ။ဒါပေမဲ့လုံးဝအပြောဆိုတာမရှိဘဲနဲ့နေရတယ်အလုပ်လုပ်ရတယ်ရှင်သန်ရတယ်ဆိုရင်လေအိုရာပေါ့နော်။အဲ့တော့အမအစိတ်ချမ်းချမ်းသာသာလေးနေပဲအမအလုပ်လုပ်ချင်တယ်။နောက်တစ်ခုကအသက်ရွယ်ဆိုတာ just age ဆိုတာ solo ready ပဲ။အမတို့အသက်ပိုကြီးလာတယ်အမအတိတ်တရားတွေကတော့ပိုများလာမယ်ဒါအမှန်ပဲ။ဒါပေမဲ့အဖွားကြီးဖြစ်သွားပြီဖိုးကြီးဖြစ်သွားပြီဆိုပြီးငုတ်တုတ်ကြီးတင်မဲနေကိုထိုင်ဆောင်နေရမှာလားဒါတော့အမလက်မခံဘူး။ကိုတက်နိုင်တဲ့လောက်လေအမတက်ခဲလို့အသက်ကြီးသွားလို့အမမြည်ရမယ့်အရေရောက်ရင်လေအမသမီးလေးကိုကူညီရင်းနဲ့ပဲအမအသက်ရှင်သန်သွားမှာပဲအချိန်နဲ့အားလုံးတည်ပါပဲဒါပေမဲ့တည်မဲနေကိုဘာလုံးမှမလုပ်ပဲထိုင်နေရမယ်ဆိုတာကြီးကလေလူညွန့်တုံးနေလို့အမတော့ခံစားရတယ်သူ့အသက်ရွယ်သူ့ရဲ့တက်နိုင်နေဝန်းပေါ့နော်အဲ့လိုဝန်းမပြအောင်လဲနေထိုင်ရမှာပေါ့လေအသက်ရှည်ဖို့ဟိုကျန်းကျန်းမာမာနေဖို့ဆိုတာလေဒါ stress တွေနောက်ဆော့ဆော့ပြောတဲ့ဝင်နေတအားပြနေရင်လေလူတွေကသက်ဆိုးမရှိကြဘူးလေအဲ့တော့အဲ့လိုမျိုးတွေလည်းမရှိအောင်ပြောပြောရှင်းရှင်းနဲ့စူးစားပြီးနောက်ဆုံးနေ့ထိနေထိုင်သွားရမယ်လို့အမတို့ကိုကိုကိုအလိုဟိုခံယူထားတယ်။ဒါအခုချိန်မို့လို့ပြောတာမဟုတ်တကယ်လို့များပေါ့နော်။အမမှာယောဂဆိုကြီးတစ်ခုရလာခဲ့မယ်ဆိုရင်လည်းအမအတတ်နိုင်ဆုံးအကောင်းဆုံးစူးစားပြီးအမနေထိုင်သွားမှာပဲ။အခုတဖြည်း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 လွန်ခဲ့တဲ့အခုအသက်30ကျော်အခုအသက်40ကျော်ဆိုအမတို့အတိတရားတွေကမတူတော့ဘူးလေ။မတူတော့ဘာဖြစ်လာလဲဆိုတော့ပို့ပြီးအမတို့အကျိုးပြုဖို့အတွက်ကိုအမတို့ပို့ပြီးစဉ်းစားလာကြတယ်။ဘာဖြစ်လို့တနည်းသွားရမယ်လမ်းကိုလူတိုင်းသိနေပေမဲ့ငါအကောင်းဆုံးဘာတွေတည်သွားမလဲ။ဒီအတွေ့အနေပဲအမတို့နေထိုင်ရတာပေါ့နော်။ဟိုဟိုကိုကိုနဲ့ဟိုဒါနာအာသနဲ့လူကလည်းဒါနာလုပ်ကြတယ်။သီလအာသနဲ့လူကလည်းသီလလုပ်ကြတယ်။တချို့တရားစခန်းတွေပါလေဆိုအမဆိုအခုချိန်ထိတရားစခန်းအခုထိမသွားနိုင်သေးဘူး။မသွားနိုင်သေးဆိုနောက်မှအပူရအရင်များတယ်လေ။ဟိုကိစ္စလာပြန်ပြီဒီကိစ္စလာပြန်ပြီ။ဒါပေမဲ့တရားစခန်းသွားမှတရားအထုတ်ရမှာလား노မဟုတ်ဘူး။အမအခုခဏလေးအားနေအချိန်မှလည်းအမဒီ5မိနစ်လောက်လေးအမရရင်လည်းအမစိတ်ထဲက5မိနစ်လောက်လေး
အားထုတ်တယ်။ဘယ်နေရာဖြစ်ဖြစ်အမဘယ်နေရာဖြစ်ဖြစ်အမအတွက်တရားစခန်းမယ်လို့အမခံယူထားတယ်။ဒီနေရာလေးမှာအားအမဒီနေရာလေးမှာငင်းငင်းတက်တက်လေးနေပြီးအားထုတ်လိုက်တယ်။အဲ့တော့ဘာဖြစ်လာလဲဆိုတော့စိတ်တည်အေးချမ်းလာတာပေါ့နော်။အဲ့တော့အဖွားကြီးဖြစ်နေပြီးတော့အဖိုးကြီးဖြစ်နေပြီးတော့အမလေးဒီအသက်ရွယ်ကြီးရောက်နေပြီးတော့ဆိုတော့မနှိုးမားနေပြီးသူ့တက်ရွယ်နဲ့သူလုံနိုင်တာတော့လုံကြရမှာပဲ။အဲ့တော့တေမင်းကြီးကိုထိုင်ဆောင်နေမဲ့စားအကျိုးပြုတာတခုလို့ရင်တေမလားဆိုအမတော့အကျိုးပြုတာတခုလို့ရင်တေမှာပဲ။